ဟုတ်ကဲ့မင်္ဂလာပါရေရိုဒီနေ့အထမတဲ့တင်ယူဟောင်းတင်ချာအတွက်တင်အခန်းဆက်3အမခံမဲ့ခြင်းအကြောင်းကိုနေတာတွေကရေရိုဒီနေ့ဆိုရင်အပိုင်းလေးကိုရောက်လာပြီနော်ရေရိုအပိုင်းလေးကိုမစခင်ရှေ့အပိုင်းလေးတော့ပြောခဲ့တဲ့အကြောင်းအရာလေးကိုနည်းနည်းလောက်ပြန်ပြီးတော့ကြည့်ကြည့်အောင်ဟောနော်ရေရိုပကတိအမအောင်လိုချင်နေဆိုရင်နော်ပုံစံကြီးရှိခဲ့တာဒီငွေစုံမှုဒီကိန်းကိုတီးမယ်နည်းနည်းစားမယ်အဲ့တော့ငွေစုံမှုဒီကိန်းဆိုတာကိုတီးဖို့လိုတယ်ငွေစုံမှုဒီကိန်းကိုကျွန်တော်ဘယ်လိုတွက်လို့ရလဲဆိုရင်ပေးထားတဲ့အတိုင်းအတာဒီနော်ဂိမ်းပြည့်ဖြစ်နေလို့ရှင်ကျွန်တော်ငွေစုံမှုဒီကိန်းကိုတည်လို့ယူမယ်ပေးထားတဲ့အတိုင်းအတာဒီတသမတနေရာရှိတယ်ဆိုရင်ကျွန်တော်ငွေစုံမှုဒီကိန်းကိုတုံ့ပြန်တသမတည်လို့ယူမယ်ပေးထားတဲ့အတိုင်းအတာဒီတုံ့ပြန်တသမတနေရာဖြစ်နေမယ်ဆိုလို့ရှင်ကျေရိုဒီအငွေစုံမှုဒီကိန်းကိုတုံ့ပြန်တသမတုံ့ပြန်တည်လို့ယူမယ်ဒါကျေရိုဟိုရှေ့ဗီဒီယိုတွေမှာတင်ခဲ့ပြီးတာပါနော်အဲ့တော့ပြီးတော့နောက်ထပ်တစ်ခုကဘာလဲဆိုတော့ကွာဟာမှုခီ range ဆိုတာကိုကျေရိုရှေ့အပိုင်းမှာလည်းပြောခဲ့တယ်။အဲ့တော့သူတို့ဘယ်လိုဖော်ပြလဲဆိုရင် 8 plus or minus 0.2 လို့ဖော်ပြတယ်။ဟုတ်လား။အဲ့ဒီကနေမှာတက်ဆန်ကျေရိုဒီဘာတွေကိုကျေလွတ်လဲဆိုတော့အထက်စီအောက်စီကိုကျေလွတ်ရတယ်။အဲ့တော့ဒီမှာကအကြီးဆုံးလက်ခံနိုင်တော့အကွာအဝေးလို့ရေးထားပြင်မယ်။ဘာနဲ့အတူတူပဲလဲဆိုတော့အထက်စီဆိုတာနဲ့အတူတူပါပဲ။အဲ့တော့အထက်စီကိုလိုချင်တယ်ဆိုလို့ရှိရင်ကျေရိုဒီပြီးထားတဲ့နော်ဂိမ်းမှန်မှာဘာလို့လိုက်တာလဲဆိုတော့ပကတိအမှားကိုပေါင်းလိုက်တာ။အဲ့တော့အကြီးဆုံးလက်ခံနိုင်တဲ့အကွာအဝေးကိုလိုချင်တဲ့အထက်စီကိုလိုချင်တဲ့ဆိုတော့ပေါင်းလိုက်တယ်။ရှင်းနဲ့တုံ့ပြန်တသမာနည်းနည်းပေါင်းနော်။ရှင်းတသမာနည်းနောက်တစ်ခုကအငယ်ဆုံးလက်ခံနိုင်သောအကွာအဝေးငယ်ဆုံးလက်ခံနိုင်သောအကွာအဝေးဆိုတာဒီကျေရိုအောက်စီနဲ့အတူတူပဲ။အဲ့တော့အောက်စီကိုလိုချင်တဲ့ဆိုရင်ကျေရိုဒီဂိမ်းမန်တွေကနေပြီးတော့ပကတိအမှောင်နှုတ်လိုက်တာဟုတ်လား။အဲ့တော့ရှစ်တိကနေပြီးတော့တုံ့ပြန်တသမာနည်းကိုလာနှုတ်တယ်ဆိုရင်ကျေရိုဒီအောက်စီဒါမှမဟုတ်အငယ်ဆုံးလက်ခံနိုင်သောအကွာအဝေးဒီဘာရမလဲဆိုတော့7.8မီတာဆိုပြီးတော့ရလာမယ်။ဟုတ်လား။အဲ့တော့ဒါလေးဒီ share sheet မှာပြောခဲ့ပြီးသားအကြောင်းများပါနော်အဲ့ဒါလေးနဲ့ဆက်ဆက်ပြီးတော့ share ဒီနေ့သွားမယ့်ကောင်းစဉ်လေးကိုပြောရအောင်ဟုတ် share ဒီနေ့သင်ရမယ့်ကောင်းစဉ်ကဘာလဲဆိုတော့အတိုင်းအတာရဲ့ boundless တဲ့အဲ့တော့အတိုင်းအတာရဲ့ boundless ဆိုတော့ဥပမာထားပါ share ဒီမှာမြင်းနဲ့ကြောင်ရှိရယ် 5 cm ဆိုရယ်မြင်းကြောင်ရယ် 3 cm ဆိုရယ်မြင်းကြောင်ရယ်ဆိုတော့မြင်းနဲ့ကြောင်ရှိရယ်အဲ့မြင်းနဲ့ကြောင်ဆရာက bound လိုက်မယ်ဆိုတဲ့ဘာဒီမြင်းနဲ့ကြောင်ဆက်လိုက်မယ်နော်မြင်းနဲ့ကြောင်ဆက်လိုက်မယ်ဆိုလို့ရှိရင် share အတိုင်းအတာရေးညီပြီးနော်ဘယ်တော့မှဒီကြောင်မှုဆိုတာမရှိဘူးအနေနဲ့အများတော့မားပါတယ်ဟုတ်လားဒါကြောင့်မလို့ share 5 cm အတွက်စဉ်းစားရအောင်အဲ့တော့5 cm လို့ပြောထားတဲ့အတွက်အငယ်ဆုံးမှုဒီကိန်းဒီဘယ်လောက်လဲဆိုတော့1ဂိမ်းပြဖြစ်နေတော့1လို့ယူမယ်ဟုတ်လားအဲ့တော့ပကတိအမားကိုလိုချင်တဲ့ဆိုရင်အငယ်ဆုံးမှုဒီကိန်းကိုနည်းနည်းစားလိုက်တယ်1ကိုနည်းနည်းစားတော့ဒုံညာတက္ကမက cm အဲ့တော့အထက်စီးကိုလိုချင်တဲ့ဆိုရင်ဂိမ်းမှန်မှာကျေရိုဒီပကတိအမားကိုပေါင်းအဲ့တော့5.05နဲ့0.5နဲ့ပေါင်းတော့5.5အဲ့တော့အောက်စီးကိုလိုချင်တဲ့ဆိုလို့ရှိရင်ဂိမ်းမှန်မှာပကတိအမားကိုနှုန်းဆိုတော့0.5နှုတ်လိုက်တော့4.5 cm ဆိုပြီးရမယ်အဲ့တော့ကျေရိုဒီဒီမြင်းကြောင်းလေးအတွက်ဆိုလို့ရှိရင်နော်အထက်စီးဒီ5.5 cm အောက်စီးဒီ4.5 cm ဆိုပြီးရမယ်ဟုတ်လားအဲ့ကျေဒီဘက်က3 cm အတွက်စဉ်းစားရအောင်အဲ့3 cm ဆိုတော့လည်းအတူတူပဲအငယ်ဆုံးမှုဒီကိန်းကဘယ်လောက်လဲဆိုတော့ when ပကတိအမားက1ကိုနည်းနည်းစားရင်တုံ့ပြန်တသမာ5အထက်စီးကိုလိုချင်နေဆိုရင်ဂိမ်းမှန်မှာကျေရိုဒီပကတိအမားကိုပေါင်းယုံမယ်ပေါင်းလိုက်တယ်3.5ရမယ်အောက်စီးကိုလိုချင်နေဆိုရင်ဂိမ်းမှန်လေးကပကတိအမားကိုနှုတ်လိုက်တယ်2.5ဆိုပြီးတော့ရပါမယ်ဟုတ်လားအဲ့တော့ဒီ3 cm အတွက်ဆိုလို့ရှိရင်ကျေရိုဒီအထက်စီးဒီ3.5 cm ဖြစ်ပြီးတော့အောက်စီးဒီဘယ်လောက်လဲဆိုတော့2.5 cm ဖြစ်မယ်ဟုတ်လားဒါဆရာတို့ရှာခိုင်းတာသူပြောတာအတိုင်းအတာတို့ရဲ့ပေါင်းလမ်းလို့ပြောတာအဲ့တော့ဒီအတိုင်းအတာတို့ကိုဆရာတို့ဘာလို့ပြရမှာလဲပေါင်းပေးလိုက်မှာဟုတ်လားအဲ့ညင်းကြောင့်နှစ်ချောင်းဆက်ပေးလိုက်မယ်ဆိုပါတော့အဲ့တော့ဆရာတို့ဒီထင်ရတဲ့အတိုင်းအတာသူပေးထားတဲ့အတိုင်းအတာအရာပေါင်းလမ်းဒီ plus cm ဖြစ်မှာလဲဆိုတော့8 cm ဆိုပြီးဖြစ်မယ်ဒါထင်ရတဲ့အတိုင်းအတာပေါ့နော်အဲ့တော့အကယ်၍များ share ရည်ဒီမှာအကြီးဆုံးလက်ခံနိုင်တာက5.5ဒီဘက်အတွက်3 cm အတွက်ဆိုရင်အကြီးဆုံးလက်ခံနိုင်တာက3.5တော့သူတို့နှစ်ခုကိုလည်းဘာလို့ပြလိုက်မလဲပေါင်းပြလိုက်ပေါင်းလိုက်လို့ရှိရင် share ဘယ်လောက်ရလဲဆိုတော့9 cm ရတယ်အဲ့တော့အငယ်ဆုံးလက်ခံနိုင်တဲ့ဟာပေါ့နော်သူတို့နှစ်ခုကိုပေါင်းလိုက်လို့ share ရည်ဒီအနည်းဆုံးပေါင်းလိုက်တဲ့ပေါင်းလက်ကအနည်းဆုံးဘယ်လောက်ဖြစ်နိုင်မလဲအဲ့တော့ဒီ5 cm အတွက်ဆိုရင်အနည်းဆုံးက4.5ဒီ3 cm အတွက်ဆိုရင်အနည်းဆုံးက2.5အဲ့ထက်နည်းလို့မရတော့ဟုတ်တယ်မလားအဲ့တော့အနည်းဆုံးနှစ်ခုပေါ့နော်အငယ်ဆုံးပေါင်းလိုက်ပေါင်းလိုက်နေပေါင်းတဲ့ဆိုလို့ရှိရင်
ဘယ်လောက်လဲဆိုတော့ပေါင်းကြည့်လိုက်ရင်7 cm ဆိုပြီးတော့ရတယ်ဟုတ်လားအဲ့တော့ဒီအားလေးကိုကြည့်ပြီးတော့ share လုပ်ကြည့်ဘယ်လိုမှတ်လို့ရမလဲဆိုလို့ရှိရင်အတိုင်းအတာတွေကိုပေါင်းတယ်ဆိုတဲ့နေရာမှာအကြီးဆုံးဒီနော်နှစ်ခုပေါင်းလက်ရဲ့အကြီးဆုံးလက်ခံနိုင်တဲ့ပေါင်းလက်ကိုလိုချင်တယ်ဒီအားကိုလိုချင်တယ်ဆိုလို့ရှိရင် share လို့ဘယ်သူနဲ့ဘယ်သူနဲ့ပေါင်းမှလဲဆိုတော့ဒီကြီးရဲ့ဂိန်းရဲ့ထက်စီရဲ့ငယ်တဲ့ဂိန်းရဲ့အထက်စီရဲ့ကိုဘာလုပ်ပေးမလဲဆိုတော့ပေါင်းပေးလိုက်မယ်အထက်စီနှစ်ခုကိုဘာလုပ်ပေးရမှာလဲပေါင်းပြရနော်ကြီးတဲ့ကိန်းရဲ့အထက်စီနဲ့ငယ်တဲ့ကိန်းရဲ့အထက်စီထက်စီနှစ်ခုကိုပေါင်းပြရအဲ့တော့အကြီးဆုံးလက်ခံနိုင်သောပေါင်းလက်ကိုလိုချင်တဲ့ဆိုရင်ကြီးသောကိန်းရဲ့အထက်စီနဲ့ငယ်သောကိန်းရဲ့အထက်စီကိုပေါင်းမယ်ကျေတော့အတူကောက်ပါကြည့်ကြီးထက်အပေါင်းငယ်ထက်လို့မှတ်မယ်နော်ကြီးထက်အပေါင်းငယ်ထက်ကြီးသောကိန်းရဲ့အထက်စီနဲ့ငယ်သောကိန်းရဲ့အထက်စီဒါကဘာအောင်ရှာရလဲဆိုကျေတော့ဒီမှာအများဆုံးပေါင်းလက်လို့ရည်ထားတယ်အများအကြီးဆုံးလက်ခံနိုင်တဲ့ပေါင်းလက်ကိုပြောတာဟုတ်လားအဲ့တော့ကျတို့ဒီအောက်ဆုံးပေါ့နော်အနည်းဆုံးလက်ခံနိုင်တဲ့ပေါင်းလက်နော်အနည်းဆုံးအငယ်ဆုံးလက်ခံနိုင်တဲ့ပေါင်းလက်ကိုလိုချင်တဲ့ဆိုရင်ကျတို့ဘာပေါင်းလိုက်မှာလဲဆိုတော့ဒီ 4.5 ဆိုရဲအောက်စီနဲ့ဒီ 2.5 ဆိုရဲအောက်စီနှစ်ခုဘာလုပ်ပြရမှာလဲနော်ပေါင်းပြရမှာအငယ်ဆုံးလက်ခံနိုင်တဲ့ပေါင်းလက်ကိုလိုချင်တဲ့ဆိုရင်ကြီးတဲ့ကိန်းရဲ့အောက်စီရဲ့ငယ်တဲ့ကိန်းရဲ့အောက်စီရဲ့အောက်စီနှစ်ခုဘာလုပ်ပြရမှာလဲဆိုတော့ပေါင်းပြရမှာဒါကြောင့်မို့ကျတို့အလိုအလွယ်မဲ့မယ်ကြီးအောက်အပေါင်းငယ်အောက်လို့မှတ်ရဟုတ်ပြီနော်အကြီးဆုံးလက်ခံနိုင်တဲ့ပေါင်းလက်ကိုလို့ကြည့်ကြီးထပ်ပေါင်းငယ်ထပ်အငယ်ဆုံးလက်ခံနိုင်တဲ့ပေါင်းလက်ကိုလို့ကြည့်ကြီးရောပေါင်းငယ်ရောဒါလေးမှတ်ထားမယ်နော်ဟုတ်ပြီအဲ့တော့ဆရာတို့အဲ့ဒါလေးကိုဥပမာလေးနဲ့လေ့လာကြရအောင်ပုံစံလေးတွေ့ပြီလို့နော်ကြည့်ကြည့်ကြရအောင်စာမျက်နှာ200မှာရှိတယ်လေ့ကျင့်ခန်း 13.6 ကိုကြည့်အောင်နံပါတ် 1 ကဟုတ်ပါရောအကြီးဆုံးလက်ခံနိုင်သောကိန်းများပေါင်းလက်ဒီအငယ်ဆုံးလက်ခံနိုင်သောကိန်းများပေါင်းလက်တို့ကိုရှာပါတဲ့။အဲ့နံပါတ် A က6 cm နဲ့ 8 cm ဆိုပြီးပေးထားတယ်။အဲ့ဒီနံပါတ် E လေးကိုတော့ပြပါမယ်နော်။6 cm နဲ့ 8 cm အဲ့ဒါအလျားနဲ့ကိုရှိ6 cm နောက်တစ်ခုက 8 cm ။ဒါကျတော့6 cm အတွက်အရင်စဉ်းစားရအောင်။6 cm အတွက်စဉ်းစားတော့ကျွန်တော်လိုမျိုးပေါ့နော်။ကျတော့ range လေးချပေးရမယ်။ဟုတ်လား။အကွာဟမှုခရီးလေးကိုတီးဖို့တော့ချေရရှာပေးမယ်။အဲ့တော့6 cm လို့ပြောလို့ရှိရင်ငယ်ဆုံးမှုဒီကိန်းက1ဟုတ်လား။ပကတိအမှားက1ကိုနှင်းနဲ့ဆက်လိုက်တော့ 0.5 ဟုတ်လား။အဲ့တော့သူ့ရဲ့ကွာဟမှုတန်ဖိုးလို့ကျင်တယ်ဆိုတော့ချေရဒီအများဆုံးက 6.5 အနည်းဆုံးဒီ 5.5 အဲ့တော့ပထမအလျားဒီပေထဲမှာရှိနေတယ်ဆိုတော့6 plus or minus 0.5 cm အတွင်းမှာရှိနေမယ်။ဟုတ်လား။အဲ့တော့ဟိုမှုသူရဲ့ကွာမှုခရီးကိုလိုချင်တယ်ဆိုကျွန်တော်မူရင်မူလနော်ကဲ sorry ကိန်းမန်ပေါ့ဒီကိန်းမန်တန်ဖိုးရဲ့မှာပေးထားတဲ့တန်ဖိုးရဲ့ပါကျွန်တော်ဒီတကယ်ဒီအမှားကိုပေါင်းမယ်လို့အဲ့လိုပြောရှာရမှာလीဟုတ်လားအဲ့တော့ပထမအမှားဒီ6 plus 0.5 cm အတွင်းမှာရှိရဲ့အဲ့8 cm ဆိုလဲသူနဲ့အတူတူပဲဘာမှပြောင်းလဲမှုမရှိဘူးလीနော်8 cm ဆိုလဲငယ်ဆုံးမှုဒီကိန်းက1တကယ်ဒီအမှားက0.5ထားကြမလို့ဒုတိယအလျားဒီဖေးထဲမှာရှိနေလဲဆိုတော့8 plus or minus 0.5 cm အတွင်းမှာရှိနေဟုတ်လားအဲ့တော့ share ကိုရှာခိုင်းတာကအကြီးဆုံးလက်ခံနိုင်တဲ့ဂိမ်းများပေါင်းလက်နဲ့အငယ်ဆုံးလက်ခံနိုင်တဲ့ဂိမ်းများပေါင်းလက်အဲ့တော့ရှိမှာတော့ဆရာအလွယ်မှတ်မယ်လို့ပြောခဲ့တယ်အကြီးဆုံးလက်ခံနိုင်သောဂိမ်းများပေါင်းလက်ကိုလိုချင်တဲ့အမှုရှိရင်ဒါလဲဆိုတော့ကြီးထက်နဲ့ငယ်ထက်နဲ့ပေါင်းပါကြီးထက်အပေါင်းငယ်ထက်အဲ့တော့ကြီးသောကိန်းရဲ့အထက်စီနဲ့ငယ်သောကိန်းရဲ့အထက်စီနှစ်ခုကိုပေါင်းပါအဲ့တော့ဒီပထမအလျားရဲ့အထက်စီဒီဘယ်လောက်လဲဆိုတော့အထက်စီကိုလိုချင်ပေါင်းရမယ်နော် 6 plus 0.5 ဆိုတော့ 6.5 ဒုတိယအလျားရဲ့အထက်စီဆိုတော့ 8 plus 0.5 ဖြစ်တဲ့အတွက် 8.5 ကျပ်ပြီးတော့ရမယ်အဲ့တော့ဒီနှစ်ခုပေါင်းကြည့်လိုက်တော့ 15 cm ရမယ်ဟုတ်လားအဲ့တော့အထက်စီနှစ်ခုကိုပေါင်းပါနော်အငယ်ဆုံးလက်ခံနိုင်တဲ့ကိန်းများပေါင်းလက်ဆိုလို့ရှိရင်ကျွန်တော်ရှိမှတော့ပြောခဲ့တယ်အလွယ်မဲ့မယ်ဘလို့မဲ့မယ်ဆိုတော့ကြီးအောက်အပေါင်းငယ်အောက်ကြီးသောကိန်းရဲ့အောက်စီနဲ့ငယ်သောကိန်းရဲ့အောက်စီကိုပေါင်းပေးရမယ်လို့ပြောတာအဲ့တော့ဒီမှာဆိုလို့ရှိရင်ကြီးသောကိန်းရဲ့အောက်စီဆိုရင်ကျွန်တော်ဘာလုပ်အောင်မလဲဒီနေရာနေနှုတ်အောင်မဟုတ်လားအောက်စီကိုလိုချင်နှုတ်တော့ 8k ကနေ 0.5 ကိုနှုတ်တော့ 7.5 6k ကနေ 0.5 ကိုနှုတ်တော့ 5.5 သူတို့နှစ်ခုကိုပေါင်းရင်ဘယ်လောက်ရလဲဆိုတော့30 cm ဆိုပြီးတော့ရမယ်။နားလည်မလား။ဟုတ်ပြီ။နောက်ဆိုလို့ရှိရင် share တို့ဒီ MMA ကို share နဲ့တူတွက်ခိုင်းနေရပါတော့။အကြီးဆုံးလက်ခံနိုင်တဲ့ဂိမ်းများပေါင်းလက်ရေအငယ်ဆုံးလက်ခံနိုင်သောဂိမ်းများပေါင်းလက်ရေကို share ရပါပြီဆိုတော့ပုံစံအတီအထီပဲပေါ့နော်။ကျွန်တော် share ဆရာမလို့သေးဘူးနော်။ share နဲ့ MMA အတွက်ပြီးပြီဆိုတော့ clear code ထပ်တွက်ရမယ်ဆိုတော့ MMA ကိုကြိုးစားပြီးတော့တွက်ကြည့်မယ်နော်။အဲ့ဒါကျတော့နောက်တစ်ခုကိုကြည့်အောင်
မိကုံးလေးကိုဖတ်မယ်။အောက်ပါအတိုင်းအတာတို့ဤပေါင်းလဲအတွက်ပကတိအမှားကိုရှာပါတဲ့။အဲ့တော့အောက်ပါအတိုင်းအတာတို့ရဲ့ပေါင်းလဲအတွက်ဇေရုပါကိုရှာခိုင်းတယ်ဆိုတော့ပကတိအမှားကိုရှာခိုင်းတာနော်။အဲ့တော့အတိုင်းအတာတို့ဤပေါင်းလဲဆိုတော့ဇေရုဒီအိနော်ဒီနှစ်ခုကိုရဲ့ပေါင်းလဲကိုယူလုံးရှာပြရမယ်ဟုတ်လား။ဒီခါကျမှအိပေါင်းလဲအတွက်ဇေရုပကတိအမှားကိုပြန်ရှာမှာပေါ့။ရုရှားဒီပုံလေးတော့ကျန်နေမဲ့ပြည်နယ်ဆီအနေနဲ့ကြည့်ကြပါမယ်နော်။24 gram နဲ့19 gram ကြီးစွာ gram ကိုပြောရအောင်ပြောရအောင်နော်။အဲ24 gram နဲ့90 gram အဲ့တော့ပထမအလေးချိန်ပေါ့ gram ကြီးဆိုတာအလေးချိန်ကြီးဖြစ်သွားပြီ။ဒါကြောင့်မလို့ zero သတ်မှတ်မယ်။ပထမအလေးချိန်ကြီး24 plus or minus 0.5 gram အတွင်းမှာရှိ။ဒါရှိရပုံကိုနားလည်လို့ရှင်တွေ့တော့ပါတယ်။ဒါ24 gram ဆိုတာဒီ gain ဖြစ်ဖြစ်နေတယ်။ဒါကြောင့်မလို့အငယ်ဆုံးမှုဒီ gain ကိုလိုချင်တယ်။ zero အငယ်ဆုံးမှုဒီ gain ကို1လို့သတ်မှတ်လိုက်ပြီ။ပကတိအမှားကိုလိုချင်တယ်အဲ့တော့1ကိုတီ2နဲ့စာ 1.2 ဖြစ်တဲ့အတွက် 0.5 gram ဖြစ်မယ်။ဟုတ်လား။အဲ့တော့ zero ဒီ 2d24 အတွက် zero ကွာမှုကိုစီးသက်တံကိုစဉ်းစားလိုက်လို့ရှိရင်ဘယ်လောက်ရမလဲဆိုတော့ 24 plus or minus 0.5 gram ဆိုပြီးရမယ်။ဟုတ်လား။အဲ့တော့24အတွက်တီးပြီဆိုရင် zero 90အတွက်လည်းရှာလို့ရတာမျိုးလား။90အတွက်ရဲ့အငယ်ဆုံးမှုဒီကိန်းကလည်းဝမ်းမယ်19ဆိုတာ19ဆိုတာလည်းဂိမ်းကြီးပဲလေပကတိအမောင်းလို့ကျင်တော့တစ်ကို2နဲ့စာရင် 0.5 ပေးရတာဒါကြောင့်မို့ဒုတိယအလေးချိန်ကလည်းဘာမှမပဲရှိမယ်ဆိုတော့19 plus or minus 0.5 gram အတွင်းမှာပဲရှိတော့ clear ဒီပထမအလေးချိန်နဲ့ဒုတိယအလေးချိန်ကြီးလိုက်တာအောင်နားလဲပါရနော်ဟုတ်ပြီနားလဲပြီဆိုတော့ share နောက်တစ်ခုဆက်သွားမယ်ဘာကိုရေးပြရမလဲဆိုတော့အကြီးဆုံးလက်ခံနိုင်တဲ့ဂိမ်းကြီးရဲ့ပေါင်းလက်အဲ့တော့အကြီးဆုံးလက်ခံနိုင်တဲ့ဂိမ်းများပေါင်းလက်ကိုလိုချင်တယ်ဆိုလို့ရှိရင် share ဘယ်လိုလုပ်ရမလဲပြောထားလဲဆိုတော့အဲ့တော့ဒါလေကြီးသောကိန်းရဲ့အထက်စီနဲ့ငယ်သောကိန်းရဲ့အထက်စီကြီးထက်ပေါင်းငယ်ထက်ဟုတ်လားကြီးတဲ့ကိန်းရဲ့အထက်စီနဲ့ငယ်တဲ့ကိန်းရဲ့အထက်စီအထက်စီအချင်းချင်းပါလို့ပြရမယ်ဆိုတော့ပေါင်းပြရမယ်အဲ့တော့ဒီ24အပြည့်အထက်စီဒီ 24.5 ပေါင်းလိုက်မယ်လေ24နဲ့ 0.5 နဲ့ပေါင်းတော့ 24.5 ဟုတ်ပြီဒုတိယလေးတဲ့ရဲ့အထက်စီဒီ 19 plus 0.5 ဖြစ်တဲ့အတွက် 19.5 ပြရမယ်ဟုတ်ပြီလားရာကိညာပေါင်းလက်လို့ပြောတဲ့ zero ဒီနှစ်ခုပေါင်းတော့ဘယ်လောက်ရလဲဆိုတော့44 gram ဆိုပြီးရမယ်နားလည်ပါရဲ့နော်ဟုတ်ပြီအငယ်ဆုံးလက်ခံနိုင်သောကိညာပေါင်းလက်ကိုလိုချင်တယ် zero အလွယ်မှတ်ဖို့ပြောပြထားတယ်ဘယ်လိုမှတ်မလဲဆိုတော့ g out upon ငယ်အောင် g တော့ gain ရဲ့ out si နဲ့ငယ်တော့ gain ရဲ့ out si ကိုဘာလို့မလဲဆိုတော့ပေါင်းပြရမယ်ဒါမှ g တော့ gain ရဲ့ out si ဒီကနေပြော zero out si ကိုလိုချင်တော့ဒီနှစ်ခုပြောရမှာလေဟုတ်တယ် 24 minus 0.5 နှုတ်တော့ဘယ်လောက်ကျန်လဲဆိုတော့ 23.5 ဟုတ်ပြီ19ဆိုတော့သူ့ရဲ့အောက်စီဒီ19 minus 0.5 ဖြစ်တဲ့အတွက် 18.5 ပြရမယ်အဲ့တော့ဒီနှစ်ခုကိုပေါင်းလိုက် 0 ဘယ်လောက်ရလဲဆိုတော့ 42 အဲ့တော့ဒီလေးချောင်းပေါ့တင်းနဲ့သုံးလေးဒီလေးချောင်းကြီးရှိရတဲ့တော့ one နဲ့ပုံစံအတူတူပဲ zero ရှာခိုင်းတာဘာကိုရှာခိုင်းတာလဲဆိုတော့ပေါင်းလက်အတွက်ပကတိအမှားကိုရှာခိုင်းတာအဲ့တော့ဒီပေါင်းလက်အတွက်ပကတိအမှားကိုလိုချင်တဲ့ဆိုရင်ဇေရိုဒီအကြီးဆုံးလက်ခံနိုင်သောပေါင်းလက်နဲ့အငယ်ဆုံးလက်ခံနိုင်သောဂိမ်းများပေါင်းလက်ဒီနှစ်ခုကိုမလုပ်ပြီးနေတော့နှုတ်နဲ့ပြီးရင်ငယ်ငယ်ပြန်စားလိုက်မယ်။ဒါဆိုလို့ရှိရင်ဖာရပြီးလဲဆိုတော့ပကတိအမှားရလာတယ်။နော်ပေါင်းလက်အတွက်ပကတိအမှားရလာတယ်။နားလည်လား။ဟုတ်ပြီ။ပြန်ပြောမယ်ပေါင်းလက်အတွက်ပကတိအမှားကိုလိုချင်တဲ့ဆိုရင်ဆိုလားဇေရိုရှာထားတယ်။အကြီးဆုံးလက်ခံနိုင်တဲ့ဂိမ်းများပေါင်းလက်နဲ့အငယ်ဆုံးလက်ခံနိုင်တဲ့ဂိမ်းများပေါင်းလက်ကိုနှုတ်ဟုတ်လားအဲ့တော့နှုတ်ပြီးတော့ရပါလို့လဲမလို့နည်းနည်းစားဒါဆိုလို့ရှိရင်ဇေရိုဒီပါရပြီလဲဆိုတော့ပေါင်းလက်ရဲ့ပကတိအမှောက်ရတယ်အဲ့တော့42ထဲက42ကိုနှုတ်လိုက်တော့ရှိရဘယ်လောက်ကျန်လဲဆိုတော့2ပဲကျန်ဟုတ်လား2 by 2ဖြစ်တဲ့အတွက်ဇေရိုဒီကျင်းချလိုက်တော့1နဲ့ကျန်အဲ့တော့ပေါင်းလက်အတွက်ပကတိအမှားဒီ1 gram ရမယ်မှန်လားအဲ့တော့အဓိကတော့ဒီကလေးပေါင်းလက်အတွက်ပကတိအမှားမှန်ဇေရိုဘယ်လိုပြန်တိုက်ကြည့်လို့ရလဲဆိုတော့ပေါင်းလက်ရဲ့ပကတိအမှားဒီဘာနဲ့အတူတူပဲလဲဆိုလို့ရှိရင်ပေးထားတဲ့နော်ပေးထားတဲ့မူရင်းအတိုင်းတာပေါ့မူရင်းအတိုင်းတာတို့ရဲ့ပကတိအမှားတွေပေါင်းလက်နဲ့တူတယ်နော်သူတို့နှစ်ခုပေါ့ဒီမှာဆိုလို့ရှိရင် 24 နဲ့ 90 ဒီနှစ်ခုရဲ့ပကတိအမှားတွေပေါင်းလက်နဲ့တူတယ်အဲ့တော့ပထမအလေးချိန်ရဲ့ပကတိအမှားက 0.5 ဒုတိယအလေးချိန်ရဲ့ပကတိအမှားက 0.5 နှစ်ခုကိုပေါင်းလိုက်ရင်ဘယ်လောက်ရလဲ 1 gram ရတယ်နော်နားလည်လားတွေ့တယ်မလားဟုတ်ပါပြီ။ဆိုလို့ရှိရင် share နောက်ထပ်တစ်ပုဒ်ကိုတွေ့ကြည့်အောင်။ number 3အပေါ်ပြပါပုံများဤပက်လေအနာများအတွက်ရှိရမည်ကြားရောက်ရမည်စီးတတ်တဲ့ပုံများကိုရှာပါတဲ့။ဒါကကြတော့ဆိုတော့ပကတိအမှားရေမဟုတ်တော့ဘာမှထပ်ရှာပြရအောင်လဲဆိုတော့စီးတတ်တဲ့ပုံဆိုတာပါထပ်ပြီးတော့ရှာပြရမယ်။ number A က
Another 3 cm, 4 cm, 5 cm, she trigger the cool. Trigger the cool, trigger my another she, and another 3 cm, 4 cm, 5 cm, so we know she. Russian age, Bell, and I look Bell, and I saw Nari go over the Biamari. I'll be a mater could be made by enough. เราตรีแกนหรือเปล่าเรตรีมาตรีแกนหรือเปล่ามาตรคู่ที่โตมาตรคู่ที่นี่นัดนาดีไฟเซนติมิตรหรือเปล่าเราปัจจุบันนาดว่าเชลล์ดีซีปัจจุบันนาดว่าเชลล์โอซีเดตันโพลิชาไลน์เนี่ยฮัลโหลปัจจุบันนาดว่าซีเดตันโพลิชาเราปัจจุบันนาดว่าตรีเซนติมิตรหรือเปล่าเราถ้าจำลูกอันไหนจะมุดที่เก่งที่เด็กปกติอามาดีศูนย์จุดห้าไฟฟ์ยังถ้าจำลูกปัจจุบันนาดีและตรีพลัสออมไมเนสศูนย์จุดห้าไฟเซนติมิตรหรือมาชินีเนี่ย ว่าไปเนาะเราปัจจุบันนาดูสิ่งที่เป็นเชื้อโรคที่ดูที่อันนาดูสิ่งที่เราไม่ดูที่อันนาดีโฟร์เซนติมิตรหรือเปล่าเราตัวยาสีตาดำหัวชาร์โรเนาะเชื้อโรคมุดีเก่งอ่ะงั้นเราโรคมุดีเก่งอ่ะเว้ยเราปกติเราลูจันเนาะปกติเราดีเว้ยเราดูเนี่ยชาร์โรชีโร่ไฟฟ์ยังเท่าไหร่ถ้าจำเราดูที่อันนาดีโฟร์พลัสออมไมเนสชีโร่ไฟฟ์ไฟเซนติมิตรหรือไม่ใช่เราไฟฟ์ก็เลยรู้นักคุณนี้ดูบ้าเว้ย แต่ที่อนาดี5+or-0.5ใช่ไหมฮะใช่ฮัลโหลแล้วเจอดีอ่ะจีแต่เลยอนาดูเปล่าอนาดีก็ลงไปแล้วเปล่าไหมฟังเปล่าไหมถ้าจำเราได้ได้รู้ยังฟังแล้วกูช่างใครนั่นเองจุดดูบ้างฮัลโหลจริงๆแล้วขนาดในเกมนี้ฟังแล้วกูรู้ใช่ไหมส่วนใหญ่เจอดีไปบ่มาแล้วเนาะอัตราสี่เช่นเช่นฟังยังไม่รู้เลยฮัลโหลแล้วปัจจุบันอนาดูอัตราสี่ดีแล้วเลยเนาะ3.5 ตัวที่อันนั้นตัวอัตราสี่ดีสี่จุดห้าแต่ที่อันนั้นตัวอัตราสี่ดีสี่จุดห้าโอเคอัตราสี่ตัวที่สี่จุดห้าเป็นยังไงล่ะเนี่ยชัวร์ตัวที่สี่จุดห้าเป็นยังไงโฟร์พลัสสี่จุดห้าเป็นยังไงโฟร์พลัสสี่จุดห้าเป็นยังไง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 พลัสสี่จุดห้าเป็นย
ုံးလက်ခံနိုင်တဲ့ဂိမ်းကြီးရဲ့ပေါင်းလက်ဆိုလို့ရှိရင်ဆီတို့ဘာတွေအချင်းချင်းပေါင်းပါလဲဆိုတော့ပေါင်းစီချင်းချင်းပေါင်းမယ်ဟုတ်လားအဲကြီးအောင်အပေါင်းငယ်အောင်လို့ပြောထားတယ်ဟုတ်လားအဲ့တော့အောက်စီကိုပေါင်းတော့ဒီမှာဒီပထမအနာအတွက်အောက်စီဒီ3 -0.5 ဖြစ်တဲ့အတွက်သူဒီ 2.5 ဒုတိယအနာအတွက်အောက်စီဒီ4 -0.5 ဖြစ်တဲ့အတွက် 3.5နော်တတိယအနာအတွက်အောက်စီဒီ 5 -0.5 ဖြစ်တဲ့အတွက် 4.5 ဟုတ်လားအဲ့တော့အောက်စီအချင်းချင်းပေါင်းလိုက်မယ်ဒီမှာအောက်စီ3ကိုပေါင်းမယ်ဘယ်လောက်ရလဲဆိုတော့ 10.5 ဖြစ်ရလာမယ်ဟုတ်လားစီးတက်တန်ဖိုးကိုလိုချင်နေဆိုရင်ဇေရိုဘယ်လိုလုပ်ရမလဲလို့ပြောထားလေနော်ဟုတ်ကမူရင်းအမှန်မှာနော်ထင်ရတဲ့ဂိမ်းနံမှာဇေရိုဒီပကတိအမှောင်ဘယ်လိုပြရမလဲဆိုတော့ပေါင်းပြီးနှုတ်ပြရမယ်ဟုတ်လားပေါင်းနှုတ်ခံပြီးတော့ပကတိအမှားလေးရည်ပြရမယ်အဲ့တော့ဒီနှစ်ခုအတွက်ပကတိအမှားလေးကိုရှာပြရမှာပေါ့ပေါင်းလက်ရဲ့ပကတိအမှားကိုလိုချင်တယ်ဒီလိုဒီအကြီးဆုံးလက်ခံနိုင်တဲ့ဂိမ်းကြီးရဲ့ပေါင်းလက်ထည့်ရနေငယ်ဆုံးလက်ခံနိုင်တဲ့ပေါင်းလက်ဒီနှစ်ခုကိုနော်နည်းနည်းစားမယ်အဲ့တော့အဆက်3.5လေးကနေပြီးတော့10.5ကိုနှုတ်လိုက်တော့ဘယ်လောက်ရလဲ3ရတယ်နော်3ကို2နဲ့ချတော့ 1.5 cm ဆိုပြီးတော့ရလာအဲ့တော့ဇာတ်တို့ကိုရှာခိုင်းတာကဇီးသက်တန်ဖိုးဘာရဲ့ဇီးသက်လဲဆိုတော့ပက်လေအနာရီအတွက်ဇီးသက်တန်ဖိုးကိုရှာခိုင်းတာအဲ့တော့ထင်ရတဲ့တော့တကယ်ဆိုလို့ရှိရင်ပေါ့နော်အမှန်ပေါ့အကိမ့်မှန်ကဘယ်လောက်ရမှာလဲဆိုတော့3ရယ်4ရယ်5ရယ်ပက်လေနာဆိုတော့ဒီအနာ3နာကိုပေါင်းလိုက်ရင်ဘယ်လောက်ရမှာလဲဆိုတော့12ဒါကြောင့်မလို့ထင်ရတဲ့အနာဒီ12ဟုတ်လားသူရဲ့ပကတိအမှားကဘယ်လောက်လဲဆိုတော့ဒီမှာ 1.5 ဒါကြောင့်မလို့စီသက်တန်ဖိုးကိုလိုချင်နေဆိုရင်တွဲ plus or minus 1.5 cm ဆိုပြောရမယ်နားလည်မလားဟုတ်ပြီနော်ဒါဆိုစီသက်တန်ဖိုးရှာတာရှိဗီဒီယိုမှာလည်းကျွန်တော်သင်ခဲ့ပြီးသားပါစီသက်တန်ဖိုးကိုလိုချင်နေဆိုရင်ကျွန်တော်ဘယ်လိုလုပ်ရလဲဆိုတော့အပေးထားတဲ့ဂိမ်းမှန်မှာကျွန်တော်ဒီပကတိအမှားကိုထည့်ပေါင်းနေထင်လို့ပြောတာဒါကြောင့်မလို့အပေါင်းအနှုတ်နော်2 plus or minus 1.5 ဒီစနစ်ကဘယ်ဟာရလာတာလဲဆိုလို့ရှင်ဘာလို့လိုက်တာလဲဆိုတော့ဒီအနာ3နာကိုဘာလို့လိုက်တာလဲပေါင်းလိုက်တာပေါင်းလိုက်တော့တွဲသူရဲ့နောက်မှာဒီ3ခုရဲ့ပကတိအမှားကဘယ်လောက်လဲဆိုတော့ 1.5 ဒါကြောင့်မလို့တွဲ plus or minus 1.5 ဆိုပြီးတော့ရမယ်နားလည်ပါရဲ့နော်
So share now that the Google Sabiroji out. Number B, 2 millimeter is a 2 yen the cool. As a 2 yen look very attractive on the share of the Nalina Zolo, way. Raw, another petty 2 millimeter to Jenny and Nari Gorale, 2 millimeter. Raw, so 2 yen, another pack up. 2 ရဲ့ဆယ်စီတက်တန်ဖို့ဒီအနာတဖက်အတွက်ဆယ်စီတက်တန်ဖို့ရှာမယ်ဆိုရင်2ဆိုတော့ငယ်ဆုံးမှုဒီကိန်းကဂိန်းပြီးဖြစ်နေတဲ့အတွက်ဆယ်ငယ်ဆုံးမှုဒီကိန်းဘယ်လောက်ယူမလဲဆိုတော့ဝင်လို့ယူလိုက်ပါဘောဘာကတိအမှားခါကြတော့ဘယ်လောက်ဖြစ်မလဲဆိုတော့ဝင်ကို2နဲ့စားတော့0.5ဆိုရရမယ်ဟုတ်လားအဲ့တော့ဆိုတော့ဒီအနာတဖက်အတွက်ဆယ်စီတက်တန်ဖို့ရှာမယ်အနာတဖက်အတွက်ပဲနော်အနာတ
mainly dwe negative ma di 0.5 da jaw ma lo dwe plus or minus 0.5 millimeter so pyo shin le hola aro di to khu chatu yan lo pyo de dwe na ni a lo a tu tu be hola aro ရနောက်ထပ်ပထမရှေ့တရိကံလိုမျိုးပထမအနာဒုတိယအနာတတိယအနာလို့ခြာပြီးနေကြအောင်လုပ်ရအောင်ပေါ့နော်အဲ့တော့အကုန်လုံးကအတူတူပဲဖြစ်နေပါလိမ့်အကြီးဆုံးလက်ခံနိုင်တဲ့ဂိမ်းများပေါင်းလက်ကိုလိုချင်တယ်အဲ့တော့စတုရဲ့အနာတစ်ဖက်က12 + or minus 0.5 အဲ့တော့အထက်စီးဆိုလို့ရှိရင် 12 + 0.5 ဆိုတော့ 12.5 ဖြစ်ရမယ်အောက်စီးဆိုလို့ရှိရင် 12 - 0.5 ဖြစ်တဲ့အတွက် 11.5 ဖြစ်ရမယ်အဲ့တော့အထက်စီးရဲ့အချင်းချင်းပေါင်းရမယ်လို့အဲ့တော့စတူရန်ဖြစ်တဲ့အတွက်အနားတွေအကုန်လုံးကအတူတူပဲအဲ့တော့ 12.5 ကိုဘယ်နှခါပေါင်းရမှာလဲဆိုကြလို့ဒီ၄ခါပေါင်းရမှာဟုတ်လား၄ခါပေါင်းရမှာဆိုတော့၄ခါမပေါင်းမနဲ့ပါလို့လိုက်မယ်ဆိုရင်၄နဲ့မြောက်တာနဲ့အတူတူပဲနော်၄ခါပေါင်းနေဆိုတာ၄နဲ့မြောက်တာနဲ့အတူတူပဲလीဒါကြောင့်လို့ဆရာဒီ၄အမြောက် 12.5 millimeter လို့ညီလိုက်တယ်ဒီနားမှာနားလေလားရှေ့ရပုတ်တင်နေမတူဘူးပေါင်းလည်းမပေါင်းမဖြစ်နေမှာဆိုတော့နော် 12.5 ကိုဘယ်နှခါပေါင်းရမှာလဲဆိုရင်၄ခါပေါင်းရမှာဒါကြောင့်လို့ဆရာဒီ၄အမြောက် 12.5 ဖြစ်ပြီ12.5 နဲ့၄နဲ့မြောက်လိုက်တော့ဆရာဘယ်လောက်ရလဲဆိုတော့50ရပါပေါ့နောက်တစ်ခုကြည့်အောင်အကြီးဆုံးလက်ခံနိုင်တဲ့အတိုင်းဂိမ်းများပေါင်းလက်ဆရာပြောချင်တယ်အကြီးဆုံးလက်ခံနိုင်တဲ့ဂိမ်းများပေါင်းလက်ပေါ့အငယ်ဆုံးလက်ခံနိုင်တဲ့ဂိမ်းများပေါင်းလက်ကိုလိုချင်နေဆိုရင်ဆရာဒီဘာကိုပေါင်းရမှာလဲဆိုတော့အောက်စီအချင်းချင်းပေါင်းပြရမှာအဲ့ဒါမှာအောက်စီကဘယ်လောက်လဲဆိုတော့ 12 - 0.5 ဖြစ်တဲ့အတွက် 11.5 ဖြစ်ရမယ်အော်သူကလည်းအတူတူပဲအနာ၄နာရှိရေ၄နာဆုံးအတူတူပဲဆိုတော့ 11.5 ဘယ်နှခါညှောင်းရမှာလဲ sorry ဘယ်နှခါပေါင်းရမှာလဲဆိုတော့၄ခါပေါင်းရမှာအော်၄ခါပေါင်းတာဆိုတော့ဒီ၄နင်းမြောက်လိုက်တာနဲ့အတူတူပဲဒါကြောင့်မို့မြောက်လိုက်တယ်ဆက်ဒီ 46 mm ဆိုပြီးတော့ရတယ်ဒီအနေမှာဘာလို့ခြာပြနေလဲဆိုတော့ဘောင်းလေးရဲ့ပကတိအမှောင်လို့ခြင်းတယ်။ဒီနှစ်ခုကိုနော်နင်းနေစာ။နှုတ်လိုက်တော့၄ရတယ်။၄ကိုနင်းနေစာတော့2မီလီမီတာဆိုပြီးတော့ရလာမယ်။ဟုတ်လား။အဲ့တော့ပက်လေအနားရဲ့အတွက်စီသက်တန်ဖိုးကိုခြာရမယ်။ပက်လေအနားလို့ပြောရတဲ့အတွက်အနားရည်အားလုံးကိုမလုပ်ပြရမှာလဲဆိုတော့ပေါင်းမယ်။အဲ့တော့ထင်ရတဲ့နော်ပက်လေအနားဘယ်လောက်ဖြစ်မလဲဆိုတော့စနစ်အပေါင်းစနစ်အပေါင်းစနစ်အပေါင်းစနစ်စနစ်၄ခါပေါင်းတော့48ရလာမယ်။နော်ဒီက48ကဘယ်ကနေပေါ်လာလဲမိုးဘွားကနေပြုတ်ကျလာတာမဟုတ်ဘူးနော်ဘာလို့တားလဲဆိုတော့ဒီအနာလေးဖက်စလုံးကိုဘာလို့တားလဲပေါင်းလိုက်တာနော်ထင်ရရဲ့အနာလေးဖက်စလုံးကိုပေါင်းတယ်ပကတိအမှားကတမဘယ်လောက်ရလဲဆိုတော့2ရတယ်ဒါကြောင့်မလို့ plus or minus 2လို့ပြောတယ်ဟာလေလားအဲ့တော့ဒါလေးကဘာလဲဆိုတော့2ရှာခိုင်းတယ်ပလဲနာအတွက်စီသက်တန်ဖို့ဆိုပြီးတော့ကျွန်တော်နောက်ဆုံးအဖြေကိုရလာမယ်နားလည်မလားအဲ့ဒီဆရာတို့ဒီနေ့အတွက်ဆရာတို့သင်ခန်းစာတော့တော့ပါပဲ။အဲ့ဆရာဒီအပိုင်းမှာပေါ့နော်ဆရာကလေးတို့လေ့ကျင့်ခန်းအနေနဲ့တော့ဆိုင်တဲ့နှစ်ပုဒ်ပဲရှိရဲ။အဲ့ဒါအလေ့ကျင့်ခန်းဒီနှစ်ပုဒ်ကိုတရားပြအောင်တို့ထားမယ်။ဆရာပေးတဲ့လေ့ကျင့်ခန်းဒီကိုတည်တည်ချာချာလိုက်လုပ်မယ်လို့ဆရာယုံကြည်ပါတယ်။အဲ့ဆရာတို့ဒီနေ့သင်ခန်းစာတော့ဒီနေ့တော့တောင်းနေပဲရပါမယ်။နောက်နေ့ဒီမှာပြန်လည်ဆုံးပြပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်။